ွေးတမ်းမြင့်မှုခရန်အမတ်တစ်စစ်ဒေသနယ်မြေအတွင်းရှေ့တန်းရောက် PDF ရဲဘော်တွေဟာမိုးရသည့်ကာလအတွင်းရေကာရရှိဖို့အတွက်ခြေလျင်သွားလာကစံစီအပါအဝင်စားတော့ကုန်တွေကိုတည်ယူနေရတယ်လို့စက်တင်ဘာ16ရက်နေ့ကမြင့်မှုခရန်အမတ်နေ့တရင်စီကသိရပါတယ်တပ်ဖွဲ့မှာကိုပိုင်ဆိုင်ငယ်ရေကာတွေမရှိတဲ့အတွက်တထောင်တက်တထောင်ဆင်ဒေါ်လာခရီးအတိုင်းတောင်ကျချောင်းတွေကိုဖြတ်ကာမူနဲ့လေတဲ့ရေစုံစုံနဲ့ရေခါတွေကိုတည်ယူရတာပါတရင်အတွက်လိုအပ်တဲ့ရေခါတွေကိုပြည်သူတွေလူရန်ထားတဲ့ငွေနဲ့ဝယ်ကြတယ်လို့ဆိုပါတယ်။ရေခါတွေဝယ်တဲ့အခါမှာလည်းပြည်သူတချို့ကပဲဈေးမှသွားဝယ်ပေးပြီးရဲဘော်တွေလာတဲ့ဘုလန်းအဆင်ပြေတဲ့နေရာအထိပို့ဆောင်ပေးကြတယ်လို့ဒုတရင်မှုစုပါကပြောပါတယ်။အဲ့ဒီရေခါပစ္စည်းတွေကိုရဲဘော်တွေကအလှည့်ကျတာဝန်ယူတည်ရတာဖြစ်ပြီးမိုးရွာနေခြင်းတောင်စင်းတောင်တက်လမ်းကိုမနက်၈နာရီလောက်ဆင်းသေးကြပြီးညနေ၅နာရီလောက်မှစကန်ကိုပြန်ရောက်ကြတာပါ။မိုးရွာတဲ့အတွက်ပစ္စည်းတွေကိုနည်းနည်းချင်းပဲတည်ရတယ်လို့ဆိုပါတယ်။မိုးရင်းကာလဖြစ်တဲ့အတွက်မိုးရွာနေတော့ဂျင်းပေါ်တွေဟာလမ်းချော်တာအရှိန်မထိန်နိုင်မဲ့အထုပ်ကိုတွေနဲ့ချော်လဲတာတွေဖြစ်ကြတယ်လို့ကျွတ်တူပေါ်လို့အကြိုက်ခံရတာတွေလည်းရှိတယ်လို့ဒုတရင်မှုစုပါကပြောပါတယ်။တရင်မှာဟင်းဒီဟင်းရွက်တွေစိုက်ပျိုးထားတဲ့အတွက်ဝယ်စားစရာမလိုပဲစံစီစားစတဲ့ကုန်ကျန်းတွေသာအဓိကလိုအပ်နေတာလို့သိရပါတယ်။မြေမှုခရံအမနဲ့တရည်အနေနဲ့နေမြင့်တင်မှာစူးစမ်းလှုပ်ရှားနေရတာဖြစ်တယ်လို့တက်ခွဲပိုင်ဆိုင်ငယ်ကားမရှိသေးပဲတွားရေးလာရင်မှရေဘော်တွေကိုပဲအာကိုပြီးခြေလင်းသွားလာနေကြရတာဖြစ်ပါတယ်